ချင်းပြည်နယ်ဖားကတ်မြို့နယ်အတွင်းစစ်တုံးစီပြက်လက်မှုနဲ့ဝယ်ယူရအခက်ခဲနေမှုတွေကြောင့်ဒေသအတွင်းရှိလူမှုကူညီရေးအတင်းတွေစစ်တုံးစီလိုအပ်ချက်တွေရှိနေတယ်လို့အတင်းအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ဖားကတ်မြို့နယ်အဝင်းနှံ့ရကျွော်မှာစစ်တုံးစီတိုက်ဆောင်တဲ့ကားတွေကိုစစ်ကောင်စီတပ်ကဒီကနေ့အချိန်ထိဝင်ခွင့်ပိတ်ပင်ထားတာကြောင့်မြို့ပေါ်ကစီဆိုင်တွေပိတ်ထားရပြီးစီတကာလန်ကိုကျပ်2000ကျော်သွားပြီလို့ဒေတာခန်တွေကပြောပါတယ်။ဖားကတ်မြို့ဝင်နှံ့ရစစ်တပ်ဂိတ်မှာစီကားတွေကိုအောက်တိုဘာလ15ရက်နေ့ကနေဒီနေ့အချိန်ထိပိတ်ထားတာဖြစ်ပြီးစံနဲ့စားတောက်ကုန်တချို့အပြင်ဆေးဝါးတွေကိုဝင်ခွင့်မပေးဘူးလို့ဆိုပါတယ်။အနောက်ဘာဒေတာကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ပြီးတဲ့နောက်နှံ့ရဂိတ်၊လေပင်ဂိတ်နဲ့မရန်ကထောင်ဂိတ်တွေမှာအစစ်အဆေးတင်းကျပ်ထားတာဖြစ်ပါတယ်။